အတိတ်မေ့တဲ့ယောဂမရှိဘူးဆိုရင်အရင်ကာလလေးကိုပြန်တည်ရလိုက်ပါဖရာတဲ့ကွန်မန့်တစ်ခုကနောက်တစ်ခုကကျတော့ဆရာတော်ပြောနေပြီမှတ်လားတဲ့မိတာကသိန်း၄၀၀ပေးစရာမလိုတော့ဘူးလေတဲ့မိဆက်ဖို့ပဲကုန်တော့မှာပေါ့နော်မိမလာတဲ့တစ်ချောင်းသူမိတာကမကုန်တော့မိဆက်ဖို့ပဲသူကုန်တော့တာပေါ့ဗျာစီဖို့ပဲသူကုန်တော့တာနောက်တစ်ခုကတီးတစ်ခုဆရာတော်အတန်မထွက်တော့ဘူးတဲ့ဝစီပိတ်ဖြစ်သွားပြီဝစီပိတ်ဖြစ်သွားပြီအရင် NLD စေအစိုးရလက်ထက်တော်ကတော့ तू ပြောလိုက်တာပြောလိုက်တာသူ့လောက်ပြောတာ तू ပဲရှိတယ်အခုတော့သူ့တကမင်းအောင်လာလူရုပ်မှာလက်ထက်ကြတော့ तू မပြောတော့ဘူးမပြောတော့စကိုင်းတောင်ကြီးတောင်လုံးစကိုင်းတိုင်းကြီးတိုင်းလုံးအညာဒေသကြီးတစ်ခုလုံးမြန်မာနိုင်ငံကြီးတစ်ခုလုံးဒီလောက်ဘုံကျဲတက်ဖြတ်ခံနေရတယ်မိရှုတက်ဖြတ်ခံနေရတယ်ရဲရဲဆက်ဆက်တက်ဖြတ်ခံနေရတယ်မြန်မာနိုင်ငံပြည်သူတွေငြိမ်းချမ်းကြပါသည်အေးချမ်းကြပါသည်မေတ္တာတစ်ချက်ကိုရုရှားနိုင်ငံကြီးချမ်းသာပါသည်ချမ်းသာပါသည်ဟောနောက်ဝစီပိတ်ရဲ့ဆရာကျိုင်းတုံကဝစီပိတ်အဲ့ဒီဝစီပေးရဆရာမိုင်းဖုံကြီးကကြတော့ရေခဲတောင်ကြီးအေးချမ်းပါစေရေခဲတောင်ကြီးချမ်းပါပါစေချမ်းသာပါစေတဆရာတပည့်တွေပဲမိုင်းဖုံဆိုတာဝစီပေးရဆရာပဲနောက်ကွန်မန့်တစ်ခုကကြတော့ငါတကာစောက်ပုအစွမ်းကပန်လွမ်းအေးချမ်းကြပါစေတဲ့လာတကစောက်ဘူးအစွမ်းကဘာလွန်အေးချမ်းကြပါစေတဲ့နောက်ကွန်မန့်တစ်ခုကတော့တတိယသွားပြီကွာတဲ့အတိတ်ကိုတဲ့ကွန်မန့်လေးတွေကောင်းလို့ဖတ်ပြတာပေါ့နော်ဘဘုံတို့နောက်တစ်ခုကကြတော့ဘဘုံညာကပြောခဲ့တဲ့အတိုင်းပဲလေမင်းအောင်လှိုင်ကပြည်သူကိုဒုက္ခပေးပြီးတော့ကိုတတ်မှာပြည်သူကိုသူတို့စေတနာမရှိဘူးသူတမနာဖြစ်ခြင်းနဲ့ဝင်ကြီးချုပ်ဖြစ်ခြင်းနဲ့ကာကွယ်ကြီးဦးစီးချုပ်ဖြစ်ခြင်းနဲ့ဆိုတာကအယူပဲကိုကျိုးတမပဲကိုကျိုးအတွက်ပဲကြည့်တယ်အတ္တတမဘဘုံတို့ပြည်သူအတွက်ကာကွယ်ကြီးဦးစီးချုပ်ဖြစ်ခြင်းတာမဟုတ်ပြည်သူအတွက်တမနာဝင်ကြီးချုပ်ဖြစ်ခြင်းတာမဟုတ်ဘူးသူ့ရဲ့ကိုကျိုးစည်းဘဝအတွက်သူအာဏာရဖို့အတွက်ဘဝင်နေယူဖို့အတွက်ပြည်သူတွေဘလောက်ပဲဒုက္ခရောက်နေပါစေဘုန်းတို့ကိုဗစ်တုန်းကဆိုပြည်သူတွေဒီလောက်သိနေတာကိုအောက်ဆီဂျင်ရအောင်မလုပ်ပေးဘူးဆေးဝါးတွေရအောင်မလုပ်ပေးဘူးဘာလုပ်လဲမီးသင်းဂျိုဆက်တွေတီဆောက်ပေးတယ်မင်းတို့အကျက်တလောက်ပေးကွာမင်းတို့ကိုနိုင်အောင်လို့ငါမီးရှို့ပေးမယ်ကဲဘလောက်အရွယ်တိုက်လဲဆိုတာမင်းတို့ကြိုက်တဲ့လောက်ပဲမင်းတို့ကငါမီးတွေအများကြီးရှို့ပေးမယ်အဲ့တော့ပြည်သူအတွက်ဆိုတာဘာမှမရှိဘူးမင်းရောက်လာကစစ်တပ်နဲ့သူ့မိသားစုကြံရင်ကိုရပြီနော်စစ်တပ်ရဲ့သူ့မိသားစုရဲ့ဒီနိုင်ငံကြီးရဲ့ကြံနေခြင်းရပြီကြံတာသူ့အတွက်ဘာမှမလို့ဘုန်းတို့ပြည်သူတွေကိုသူကသိစေချင်နေတာမသိသေးအောင်တတ်မှာဒုက္ခမရောက်ရအောင်လုပ်မှာအခုလည်းပဲနိုင်ငံတော်ကရသမျဘတ်ဂျက်တွေအကုန်လုံးကိုစစ်တဲ့အတွက်အကုန်သုံးပါစစ်တဲ့အတွက်အကုန်သုံးပါဆိုကြပါစို့နိုင်ငံအတွက်တစ်နှစ်ကိုအမေရိကန်ဒေါ်လာတန်900ရတယ်ဆိုရင်စစ်တဲ့အတွက်ကတန်450လောက်သုံးပါဒါကြောင့်လည်းပဲမီးတွေပြက်နေတာပေါ့ဒါကြောင့်လည်းပဲကုန်စည်နှုန်းတွေကြီးနေတာပေါ့ပြည်သူတွေအတွက်တစ်ဆက်မောက်ကိုမကြည့်တာသူတို့စစ်တပ်အတွက်ပဲသုံးပါရှိသမျှနိုင်ငံတော်ရဲ့ဘတ်ဂျက်တွေအခွန်အရေးတွေကိုလူတက်ဖို့အတွက်ဘုံကျဲဖို့အတွက်ပြည်သူကိုတတ်ဖို့အတွက်ပဲသုံးပါအခု
နိုင်ငံတော်ကရတဲ့အခွန်အရေးအကုန်လုံးကိုလက်ဝက်ကြီးအုပ်ပြီးတော့တွားပြည်သူတွေကိုပုံချက်တက်ပြည်သူတွေကိုလက်နက်ကြီးနဲ့ပြစ်ပြည်သူတွေကိုပုံချက်ဖို့အတွက်စီတွေဝဲလင်းစီတွေဝဲလက်နက်ကြီးတွေဝဲနိုင်ငံတော်ကရတဲ့အခွန်ငွေတွေအကုန်လုံးကိုလက်နက်တွေလင်းစီတွေဝယ်ပြီးပြည်သူကိုပဲပြန်တက်နေတာဖဖို့တို့ပြည်သူတွေမရှိလေကောင်းလေပဲပြည်သူတွေဒုက္ခရောက်လေကောင်းလေပဲပြည်သူတွေသေလေကောင်းလေပဲမင်းအောင်လိုင်းရဲ့စိတ်ထဲမှာမင်းအောင်လိုင်းရဲ့အုံနောက်ထဲမှာစစ်တပ်ရဲ့သူ့မိသားစုရဲ့နိုင်ငံတော်ရဲ့ဒါပဲကြံနေခဲ့ရပြီကျန်တာသူစိတ်မဝင်သာဘူးအဲ့တော့ဖဖို့တို့ပြည်သူတွေသဘောပေါက်သိမိဖဖို့တို့ပြည်သူတွေသဘောပေါက်သိမိငါတို့တီနှစ်တလဲရောက်ဖတ်စစ်လဲပြောက်စစ်ခွေးညီကုံ2023ဆိုတဲ့အတိုင်းပဲဒီ2023မှာစစ်ခွေးတွေကိုကျူပင်ကိုကျူဝါပါမကြံရအောင်အမြင့်ဖြတ်တွန့်လှန်မယ်ဆိုတဲ့စိတ်တွေကိုဖဖို့တို့ထားရမယ်လုပ်ရမယ်မဟုတ်ရင်ဖဖို့တို့ပြည်သူတွေကအနည်းနဲ့အမြန်သေးကြရမှာပဲမင်းအောင်လည်းကနိုင်ငံတော်ကရသမြဘတ်ဂျက်ငွေတွေကိုလင်းစီတွေဝယ်မယ်လက်နက်တွေဝယ်မယ်ပြည်သူကိုပုံကျဲမယ်တက်ပြတ်မယ်ဒါပဲအဲ့တော့ဖဖို့တို့ပြည်သူတွေမင်းအောင်လည်းလက်ထဲမှာအနည်းနဲ့အမြန်အသေးခံမလားငါတို့ရဲ့အသက်ရဲ့ခန္ဓာတွေကိုဒိဗယ်ရှိရှိသေးမလားဒါပဲစဉ်းစားဒါပဲစဉ်းစားမင်းအောင်လည်းကအကုန်တက်မှာနိုင်ငံရဲ့သူ့ရဲ့စစ်တပ်ရဲ့သူ့မိသားစုရဲ့ကြံရင်ပြီးတော့အကုန်တက်မှာနောက်တစ်ခုကမန္တလေးမှာတဲ့စစ်တပ်ကလုံခြုံရေးထူထူထက်ထက်ချထားတဲ့ရွှေဆိုင်နှစ်ဆိုင်ဓမြဝင်တိုက်ခံရတယ်အဲ့တော့ဘုန်းဘုန်းတို့ပြည်သူတွေဒီသတင်းကိုဖတ်ကြည့်လိုက်တာနဲ့သဘောပေါက်ပြီလေအဲ့ဒီရွှေဆိုင်နေနာမှာကိုစစ်တပ်ကလုံခြုံရေးအထက်ထက်ချထားတယ်လုံခြုံရေးအထက်ထက်ချထားပါရဲ့သားနဲ့ဓမြဝင်တိုက်သွားတယ်ဆိုတော့ဘသူတွေတုံးဓမြတိုက်တာစစ်တပ်ပဲဗောစစ်တပ်ကကောင်းနေပဲဗောမနေ့ကလည်းကြည့်လေတန်လင်းမှာလူမိုက်အုပ်စုဓမြအုပ်စုကရဲနဲ့ပေါင်းပြီးတော့တယောက်တဝက်ဓမြတိုက်ကြတယ်ခိုးဆိုးလူနိုင်တွေလှုပ်ကြတယ်ဒီကနေ့လဲမန္တလေးမှာရွှေဆိုင်နှစ်ဆိုင်ဓမြတိုက်ခံရတယ်အဲ့ဒီရွှေဆိုင်နှစ်ဆိုင်ရဲ့အနားမှာစစ်တပ်ကလုံခြုံရေးအထက်ထက်ချထားတယ်လုံခြုံရေးအထက်ထက်ချထားတဲ့အတိုင်းဒီလိုဓမြတိုက်ခံရတယ်ဆိုတာကစစ်ခွေးနဲ့ရဲခွေးတွေပေါင်းပြီးဆန်လန်းရိုက်တာလေမအေးဝင်းစီစဉ်တာလေမအေးဝင်းစီစဉ်တာလေမအေးဝင်းဆိုတာစစ်တပ်နဲ့ရဲခွေးတွေပဲသူတို့ပဲဓမြပြန်တိုက်တာကြီးလေထောင်ထဲကခိုးစိုးလူနိုင်ဓမြတွေကိုလွတ်တယ်လွတ်တယ်ထောင်နဲ့တောင်းနဲ့ချီပြီးတော့အဲ့ဒီခိုးစိုးလူနိုင်ဓမြတွေကထွက်လာပြီးတော့ရဲတွေစစ်တပ်နေတဲ့ပေါင်းပြီးတော့သူတို့ကသူတို့ဓမြပြန်တိုက်သူတို့ကသူတို့အနုချမ်းစီသူတို့ကသူတို့ပြည်သူကိုဒုက္ခပေးလူရက်ဘယ်တော့ကြောက်เสียကောင်းလဲဘောတပါတယ်ပြောလိုက်ချင်တာကမြန်မာနိုင်ငံကရွှေဆိုင်နေသူတို့မလို့ရောင်းရဲတာဘောဘို့ဆိုမရောင်းရဲဘူးဘောဘို့ကရွှေဆိုင်ပိုင်ရင်ဆိုရင်ကိုယ်ရွှေတွေကိုတဏှာမှာတိမ့်ထားပြီးတော့မရောင်းစားတော့ဘူးအေးအေးဆေးဆေးပဲနေတော့မယ်သူတို့မလို့ရောင်းရတာဘလို့တတိမျိုးတွေနဲ့ရွှေဆိုင်နေယတနာဆိုင်နေရောင်းနေမှန်းကိုမသိဘူးသူတို့မကြောက်မလန့်သူတို့ပဲရောင်းရတာရွှေဆိုင်နေယတနာဆိုင်နေခဏတိုင်းဓမြတိုက်ခံရတယ်အဲ့ဒီဓမြတိုက်တဲ့သူတွေအကုန်လုံးကစစ်တပ်နဲ့ရဲခွေးတွေကြီးပဲပြီးတော့စစ်တပ်ကပေါ်ပေါ်တည်တည်နဲ့အဲ့ဒီရွှေဆိုင်တစ်ဆိုင်နဲ့ဝင်ပြီးတော့အဲ့ထဲကောက်ထဲသွားတော့ရောသူတို့ဘာလုပ်လို့ရမှာလဲမင်းအောင်လိုင်းကသူတို့စစ်ခွေးတွေကိုအကုန်လုံးခွင့်ပြုထားတာမွေးရေးဆေးဝါးဆိုလဲစိတ်ကြ
မတိမ်မှုဆိုလဲစိတ်ကြိုက်ခိုးဆိုလူရဆိုလဲစိတ်ကြိုက်အဲ့လိုခွင့်ပြုထားတာအဲ့ဒါကိုမှမကြောက်မလန့်ပဲနဲ့သူတို့မလို့ရွှေဆိုင်တွေဖွင့်စားနေရတယ်တော်တော်တတိရှိရဲ့လူတွေဘဘိုးသားဆိုရင်ကိုရွှေတွေကိုတိတ်နှာပြီးတော့ဒီတသက်ရောင်းမစားတော့ဘူးစားစရာမရှိရင်ထုခွဲပြီးတော့နည်းနည်းချင်းရောင်းစားမှာပေါ့ကဲအခုလို့စစ်တပ်နဲ့ရဲခွေးတွေကပေါင်းပြီးဓမြတိုက်သွားတော့ဘဲကိုသွားလိုက်မလဲမွေးပါလဲစုံသားလဲစုံဖြစ်နေပြီမွေးပါလဲစုံသားလဲစုံဖြစ်နေပြီနောက်တစ်ခုကစကိုင်းတိုင်းတမူး PDF တယင်းလေးထံကိုတဲ့ CDN ဝင်လာခဲ့တဲ့စစ်တပ်ကလင်မယား2ယောက်လက်နက်4လက်ယူပြီးတော့မှစစ်ကောင်စီထံကိုပြန်ပြီးတော့အလင်းဝင်သွားတယ်စဉ်းစားကြည့်နော်ဘဘုံနှုတ် PDF တွေတိုင်းသာလက်နက်ကင်တွေယုံနေစစ်ခွေးတွေအလင်းဝင်လာပြီဆိုရင်ပတ်စံတွေကပေးသေးတယ်ကောင်းကောင်းမွန်မွန်ကကြွေးမွေးသေးတယ်ပြီးရင်ယာရူးယာခံတွေကပေးထားသေးတယ်ဗျာပေးထားသေးတယ် PDF ထဲမှာကိုယာရူးယာခံတွေပေးထားသေးတယ်ဩတိုင်းသာလက်နက်ကင်တွေထဲမှာကိုယာရူးယာခံတွေပေးထားသေးတယ်မဖြစ်ရင်တော့ကောင်းတာပေါ့မဖြစ်ရင်တော့ကောင်းတာပေါ့ဖြစ်သွားပြီဆိုရင်အဲ့ဒီ PDF ကြီးတပ်ဖွဲ့ကြီးတစ်ခုလုံးရေစုံမျောအဲ့ကြမှာနောင်တမရကြီးပေါ့ဗျာအဲ့ကြမှာနောင်တမရကြီးပေါ့ရဲတွေစီရီယံလောက်လာတယ် PDF ထဲဝင်နေတိုင်းသာလက်နက်ကင်တွေထဲဝင်နေစစ်ခွေးတွေစီရီယံလောက်လာတယ် PDF ထဲဝင်နေတိုင်းသာလက်နက်ကင်တွေထဲဝင်နေယုံကြည်စိတ်ချစွာထားထားတယ်ဟုတ်ပြီမဖြစ်သေးရင်ကောင်းတာပေါ့တကယ်သူတို့သစ္စာရှိရင်ကောင်းတာပေါ့သူတို့သစ္စာပေါက်သွားရင်အဲ့ဒီ PDF ကြီးတစ်ဖွဲ့လုံးတွားပြီစစ်ခွေးတွေကဝင်စီးစစ်ခွေးတွေကလေနဲ့ဘုံကျဲ PDF 50တရာဝေး PDF 50တရာဖန့်ခံရတိုင်းရင်သား50တရာဒေတိုင်းရင်သား50တရာဖန့်ခံရကုန်လုံးအဲ့တော့သူတို့ကိုဘာလို့ဖဖို့တို့ပြည်သူတွေက PDF တကမှီခိုးมาလဲကိုမှာ PDF တွေလုံးလုံးလောက်လောက်ရှိပြီးသားလိုနေတာကလက်နဲ့လိုနေတာကပတ်စံလူမလိုဘူးစစ်ကွေးတွေ PDF ထဲဝင်လာတဲ့လူမလိုဘူးသူတို့ကိုလွတ်မြောက်နိုင်မြေပို့ပေးလိုက်ပြီးတာပဲ PDF ထဲမှာထားเสียမလိုဘူးတိုင်းသားလက်နဲ့ကင်တွေထဲမှာထားเสียမလိုဘူးရဲကွေးတွေဝင်လာတယ်လွတ်မြောက်နိုင်မြေပို့ပေးလိုက်လူလူကျွတ်ကျွတ်PDF ထဲထားเสียမလို့တိုင်းရင်သားလက်နက်ကန်နေတဲ့ထားเสียမလို့ဟောအဲ့လိုထားလိုက်တော့ဘာဖြစ်လဲသူတို့ကတစ္ဆာမရှိလို့တစ္ဆာပြန်ဖောက်သွားရင် PDF တွေအဖွဲ့ကြီးတစ်ဖွဲ့လုံးဖန့်ခံရမယ်အသက်ခံရမယ်တွားပြီလေအဲ့ဒီခါကျမှနောင်နာရနေလို့ဘာလုပ်လို့ရမှာလဲအသက်ဒီပေးလေရပြီဘဝဒီပေးလေရပြီအဲ့လိုမျိုးခဏခဏပဲအခုလည်းပဲတမူးပီရီရဲ့တယင်းလေးကအဲ့ဒီစီရီယံလောက်လာတဲ့စစ်ခွေးတကောက်ကိုယုံစားပြီးတော့သူတို့တမူးပီရီရဲ့တယင်းလေးမှာဘုဘို့တို့ယာရူးတောင်ပေးထားသေးတာလေဗျာအဲ့ဒီကောင်ကအဲ့ဒီတမူးပီရီရဲ့တယင်းလေးမှာဆရာကြီးတဲ့ဆရာကြီးတဲ့ဗျာယာရူးတောင်ပေးထားသေးတယ်အဲ့ဒါလက်နဲ့အကောင်သားကြီးလေးလက်ကိုယူပြီးတော့မင်းအွန်လိုင်းထံကိုပြန်သွားတယ်အဲ့တော့လက်နဲ့တလက်ကိုဘယ်လောက်လဲလက်နဲ့တလက်ကို3150နဲ့ပဲအတွက်3600ဘူးရှိတယ်အဲ့ဒီလက်နဲ့၄လက်ရဖို့ကိုပြည်သူတွေစီကနေပြီးတော့နင်းကံအလူခံရတာလွယ်တဲ့ကိစ္စမဟုတ်ဘူးနင်းကံအလူခံရတာတော်သေးတာပေါ့ဟိုကောင်ကလူတွေမတက်သွားလို့ PDF တွေကိုမတက်သွားလို့အရင်ကြောက်စရာကောင်းတယ်နောက်စီရီယံလောက်လာတဲ့စစ်ခွေးလင်မယားတွေထိုင်းမှာအလှခံစားပြီးတော့ပတ်စံတွေယူပြီးထွက်ပြေးသွားတာလေအများကြီးပဲလေအများကြီးပဲလေတိတ်ကြောက်စရာကောင်းတယ်
နောက်တစ်ခုကမင်္ဂလာတောင်ညွန့်မှာမိမြက်သွားတဲ့အတွက်ကြောင့်တိုက်ခန်းအတွင်းမှာအယံကိုအပူချိန်ပြင်းထန်တဲ့အတွက်ကြောင့်မိသားစု၄ယောက်စလုံးမူးလဲသွားတယ်မူးမိသွားတယ်ရန်ကုန်တို့မန္တလေးတို့မြန်မာပြည်အနှံ့အပြားအကုန်လုံးပူနေတယ်ဆိုတာဘုံဘုံတို့သိတယ်နားလဲနားလဲတယ်ထိုင်းမှာလည်းတအားပူတယ်ဘလောက်တောင်ပူလဲဆိုရင်ရရဆက်ဆက်ကိုပူတာမြန်မာနိုင်ငံမှာလည်းတအားပူတယ်ရရဆက်ဆက်ကိုပူတာအဲ့ထိုင်းမှာပူတာကပန်ခါသုံးလို့ရတယ်အဲကွန်းသုံးလို့ရတယ်မီး24နာရီတမိနစ်မှမပြတ်ဘူးမပြတ်ဘူးအဲ့တော့ထိုင်းမှာပူတယ်ဆိုတာကခံတာလို့ရတယ်မီးလာတဲ့အတွက်ကြောင့်ပန်ခါဖွင့်လို့ရတယ်အဲကွန်းသုံးလို့ရတယ်ဟာမြန်မာနိုင်ငံမှာရန်ကုန်တို့မန္တလေးတို့ဆိုတိုက်နေတိုက်နေထူထအိုးပူလောင်နေတာငရဲကြနေတယ်လို့ပဲအဲ့ဒီချိန်မှာမီးမလာဘူးတချို့ဆိုလမ်းမှာအပူလိုက်မိပြီးတော့လဲပြီးတော့အုံနောက်ကြိုးတွေပြက်ပြီးသေသွားတယ်အခုမင်္ဂလာတောင်ကျွန်းမှာဆိုရင်တိုက်ခိုက်တခန်းမှာပြည်သူမိသားစု၄ယောက်ခါနဲ့မိသွားတယ်ပူလွန်းအားကြီးလို့မိပါမိသွားတယ်ကဲဘယ်လောက်ကြောက်စရာကောင်းလဲဒါကြောင့်ဘဘဟိုတနေ့ကပြောခဲ့တယ်လို့ပဲဒီပူတာဘာကြောင့်ပူလဲတဘာဝပူနေတာမဟုတ်ဘူးမီးပြက်လို့ပူနေတာအဲ့တော့မီးပါလို့ပြက်လေမင်းအွန်လိုင်းကြောင့်ပြက်နေတာမင်းအွန်လိုင်းဒုက္ခပြီးနေတာဘာကြောင့်မင်းအွန်လိုင်းဒီအခုချိန်ထိပြည်သူလူထုကိုဒုက္ခပေးလို့ရနေတယ်လဲဆိုရင်စစ်ခွေးတွေကြောင့်ရဲခွေးတွေကြောင့်မပါတာဖုန်ကြီးတွေကြောင့်မင်းအွန်လိုင်းကိုဘောမနေတဲ့အမှုပညာရှင်အတိုင်းဝိုင်းနေကြောင့်ဘုရားတော်အဲ့လိုစဉ်းစားရမှာအဲ့တော့ဒီစခွေးတွေမရှိအောင်ရဲခွေးတွေမရှိအောင်မင်းအွန်လိုင်းကိုဘောမနေတဲ့အမှုပညာရှင်တွေမရှိအောင်မင်းအွန်လိုင်းကိုထောက်ခံနေတဲ့မပါတာဖုန်ကြီးတွေမရှိအောင်ဘုရားတို့တွန်းလှန်ဖို့တော်လှန်ဖို့လိုအပ်တယ်ပပေါ်နေပပေါ်စားလို့မရဘူးအခုပဲကြည့်လိုက်ဘဘတို့ပြည်သူတွေမိမလာလို့ငရဲကြနေသလိုပဲလူတွေအုံနောက်ကြောတွေပြက်သွေးကြောတွေပြက်မူးလဲမူးမိဒုက္ခတွေရောက်ဘလောက်ကြောက်စရာကောင်းလဲဘဘတို့ဆက်ပြီးတာဒီလိုငိမ့်ခံနေအောင်မယ်ဆိုဘဘတို့ပြည်သူတွေဆက်ပြီးဒုက္ခရောက်နေမှာပဲဒီပုံစံတိုင်းဆိုပြည်သူတွေတနည်းတနည်းဘလောက်တောင်ဒုက္ခရောက်နေမှာဘလောက်တောင်ငရဲကြနေမလဲမသိဘူးနောက်တစ်ခုကကဲဘုဖတို့ရန်ကုန်မန္တလေးမီးမလာလို့ပူတယ်မီးမလာလို့ဒုက္ခရောက်တယ်အိမ်နာတက်စရာရေးမရှိဘူးမျက်နှာအသက်စရာရေးမရှိဘူးရေတောက်စရာရေးမရှိဘူးရေချိုးစရာရေးမရှိဘူးအဝတ်လျှော်စရာရေးမရှိဘူးဟာနေကလည်းပူလိုက်တာအိုက်ဆက်လိုက်တာငရဲခံနေရတယ်လို့ပဲဒါပေမဲ့ကိုယ်ဒုက္ခမှကိုကြီးတယ်လို့လူတွေကထင်ကြတာဒါပေမဲ့အဲ့ဒီဒုက္ခကဖြစ်နည်းနည်းတော်သေးတာဘဘလို့မြန်မာနိုင်ငံအညာဒေသကိုမီးရှို့တယ်နေပူခေါင်ကောင်ကြီးဗျာမီးရှို့တယ်အညာဒေသမှာနေစရာအိမ်နေမရှိတော့ဘယ်သွားနေကြမလဲအညာဒေသဆိုတာတအားပူတာရန်ကုန်မှာပူတယ်ဆိုတာထက်ကိုအညာဒေသကနှစ်ဆပူတယ်အဲ့လိုပူပြင်းချောက်တွေ့နေတဲ့အညာဒေသမီးရှို့ခံရတယ်ဘယ်သွားနေကြမလဲစားစရာမရှိတော့ဘူးဖျားတယ်နားတယ်ဆေးဝါးမရှိတော့ဘူးတော်တယ်ပြေးတယ်မွေကိုက်လို့သေးတယ်ပတ္တာစာရီလိုဖြစ်နေတယ်ပတ္တာစာရီလိုဖြစ်နေတယ်ဟာလောကကြီးကပူပါတယ်ဆိုမှစစ်တပ်ကမီးရှို့တယ်နေစရာအိမ်မရှိတော့စားစရာမရှိတော့တောတယ်ပြေးတယ်မွေကိုက်သေးတယ်အဲ့တော့ရန်ကုန်မန္တလေးကလူတွေပူတယ်ဆိုတာထက်အညာဒေသကလူတွေပူတာကဘယ်အပူကပိုပြီးပြင်းတယ်လဲဘယ်အပူကပိုပြီးပြင်းတယ်လဲဟုတ်ကဲ့အပြင်တွေကစစ်ဘေးရှောင်တွေကိုသူတို့ကမီးရှို့လို့ဆိုပြီးတောထဲသွားပုန်းနေတယ်။အဲ့ဒါကိုမင်းအောင်လည်းကစစ်ဘေးရှောင်တွေကိုဘုံထက်ကျဲတယ်။ဘုံထက်ကျဲတော့စစ်ဘေးရှောင်တွေမှာတခါ
ဘဲကိုပြေးလို့ပြေးရမှာမသိတော့စားကြရည်မီးလောင်ကုန်တယ်သူတို့စစ်ဘေးဆောင်နဲ့တဲပုတ်ကလေးတွေမီးလောင်ကုန်တယ်အဲ့တော့ဘသူအပူကပူကြီးတလေရာကုန်မန္တလေးမှာဘုံဘုံတို့မိဘပြည်သူတွေပူအိုက်ငရဲခံရတဲ့အပူနဲ့အညာဒေသမှာမီးရှို့ခံရလို့နေရမရှိစားရမရှိတောက်ရမရှိလို့တော်တယ်ပြေတော်တယ်ရောက်တော့မွေကိုက်အဲ့ဒီအပူနဲ့เนาะကြရလို့ခေါ်တဲ့ကရီနီပြည်နယ်မှာတော်တယ်မှာမရှိလို့စစ်ဘေးရှောင်နေတဲ့စစ်ဘေးရှောင်တွေကိုမင်းအောင်လက်ကအပေါ်ကဘုံထက်ကျဲဘုံထက်ကျဲတော့တဲရီမီးလောင်နေရမရှိစားရမရှိအဲ့ဒီအပူတွေနဲ့ဘသူအပူကပူကြီးလဲဒါကြောင့်ဘုံတို့ပြည်သူတွေစဉ်းစားကြည့်ပါဘသူအပူကပူကြီးတယ်လဲဘုံတို့အပူတွေပြိုင်မယ်ဆိုပြိုင်လို့ရတယ်မန္တလေးကသူတွေနဲ့ရန်ကုန်ကသူတွေနဲ့အပူပြိုင်လို့ရတယ်ဘသူပူကပူကြီးတယ်ဟောအဲ့လိုမြို့ကြီးမှာနေနေတဲ့သူတွေရဲ့အပူတွေနဲ့အညာဒေသကလူတွေရဲ့အပူတွေနဲ့ဘသူပူကပူကြီးလဲမြို့ကြီးမှာနေနေတဲ့သူတွေနဲ့ကြားပြည်နဲ့စစ်ဘေးရှောင်နေဘုံကျဲခံရတဲ့ပြည်သူတွေရဲ့အပူတွေနဲ့ဘသူပူကပူကြီးမလဲဘုန်းတို့အပူချင်းရှင်ကြည့်ပါဒါကြောင့်မျိုးကြီးပြကြီးမှနေတဲ့ဘုန်းတို့ပြည်သူတွေအညာဒေသကပြည်သူတွေထက်ဆိုင်တာပါသေးတယ်ကြားပြည်နယ်ကပြည်သူတွေထက်ဆိုင်တာပါသေးတယ်ဒါပေမဲ့ငြိမ်ခံနေဖို့ဘုန်းပြောတာမဟုတ်ဘူးရန်ကုန်မှာလည်းဘူးမန္တလေးလည်းဘူးအညာဒေသလည်းဘူးကြားပြည်နယ်လည်းဘူးကရင်ပြည်နယ်လည်းဘူးချင်းပြည်နယ်လည်းဘူးဒီအပူတွေဟာဘာကြောင့်ပူနေရတာလဲဒီလိုပြည်သူတွေဘာကြောင့်ဒုက္ခရောက်နေရတာလဲမတို့ဝစ်ကြွေးကြောင့်မဟုတ်ဘူးနော်ယာတိဥဒုကြောင့်မဟုတ်ဘူးနော်ကဘာကြီးကြောင့်မဟုတ်ဘူးနော်ဒီအာနာရှင်စိမိတ်သာအကြံပတ်လူယုံမှာမင်းအောင်လိုင်းကြောင့်ဖြစ်နေတာဒါကြောင့်လူယုံမှာမင်းအောင်လိုင်းနဲ့တပါတဲ့သူ့ရဲ့ဘောမတွေကျုံနေအကုန်လုံးကိုဖုံဖုံတို့ကနာကြီးချက်တွေခံစားချက်တွေနဲ့တော်လှန်ရမှာဖြစ်တယ်တော်လှန်ရမှာဖြစ်တိုက်တော့ငြိမ်ခံနေဖို့မဟုတ်ဘူးဘုန်းဘုရားငြိမ်ခံနေရင်ဒီအပူမီးတွေဟာဘယ်အချိန်မှအေးချမ်းပါလဲအခုကြားပြည်နယ်ကပြည်သူတွေရဲ့အပူတွေဘယ်အချိန်မှအေးချမ်းပါလဲအညာဒေသကပြည်သူရဲ့အပူတွေဘယ်အချိန်မှအေးချမ်းပါလဲရန်ကုန်မန္တလေးပြည်သူတွေရဲ့အပူတွေဘယ်အချိန်မှအေးမအေးချမ်းဘူးမင်းအောင်လိုင်းမရှိမှအေးချမ်းပါဒါကြောင့်ဘုန်းဘုရားမင်းအောင်လိုင်းနဲ့တပါးတဲ့ဒီကြုံတွေကိုစစ်ခွေးတွေကိုတော်လိုက်ရမှာမဟုတ်ဘူးလားတော်လိုက်ရမှာမဟုတ်ဘူးလားငိတ်ခံနေုံနဲ့ဒီအပူတွေကအေးမှာလားဒါကြောင့်ဘုန်းတို့ပြည်သူတွေစဉ်းစားကြည့်ဒါကြောင့်နော်ကဲဒီကနေ့ဘယင်းတော်ပွဲုံဝင်းအတွင်းမှာရှိတဲ့လမ်းဘေးနာကလက်လုံးလက်စားဆိုင်လေးတွေဗျာနော်ဘယင်းတော်ဝင်းအတွင်းမှာရှိတဲ့လမ်းဘေးနာကအဖြစ်ချပြီးရောင်းနေတဲ့တဲကလေးတွေဆိုင်လေးတွေပေါ့ဗျာတွန်းလဲလေးတွေနဲ့ရောင်းနေအဲ့ဒီလူမိုက်တွေငှားပြီးတော့အခုစစ်တပ်ကဘာလုပ်လဲဆိုအကုန်ဖျက်ဆီးဖြစ်တယ်တော့မန္တလေးမှာလည်းပဲပြည်သူတွေရဲ့အိမ်တွေကိုတောင်းနေချီပြီးဖျက်ဆီးဖြစ်တယ်ဟောရန်ကုန်မှာလည်းပဲပြည်သူတွေရဲ့အိမ်တွေကိုတောင်းနေချီပြီးဖျက်ဆီးဖြစ်တယ်အခုလည်းပဲကြီးဘင်းတော်ပွဲရုံထဲမှာရှိတဲ့တပိုင်းနဲ့တိုင်းဈေးရောင်းနေတဲ့ပြည်သူတွေရဲ့ဈေးဆိုင်လေးတွေကိုလူမိုက်တွေငှားပြီးတော့အခုဖြက်စီးပစ်တယ်။ဖဖုံးတို့ရဲ့ပြည်သူရဲ့ဘောကနေ့စဉ်နေ့တိုင်းမျက်ရည်နဲ့မျက်ခွက်အပူတွေကြီးပဲမဟုတ်ဘူးလား။အဲ့ဒီအပူတွေဘယ်ကလာလဲလို့မေးရင်ကဘာကြီးကလာတာမဟုတ်ဘူး။ယာတိဥဒုကြောင့်ဖြစ်တယ်အပူတွေမဟုတ်ဘူး။ဒီအာနာရှင်လူယုံမှာကြောင့်ဒီခွေးတလိ္ဆန်ကြောင့်ဖြစ်တယ်။ဒါကြောင့်အာနာရှင်လူယုံမှာခွေးတလိ္ဆန်ကိုဖဖုံးတို့ကဗျိုင်းတူတွန်းထုတ်ရမှာ။ရင်ခံနေလုံးမဖြစ်ဘူးဘုဖိုးတို့ပြည်သူတွေအတိတ်တရားရဆမ်းမှာဘုဖိုးတို့ပြောတာကလက်နဲ့ကင်ပြီးတော်လိုက်ရမယ်ပြောတာမဟုတ်ဘူးလမ်းပေါ်ထွက်ပြီးဆန္ဒပြပြီးတော်လိုက်ရမယ်မဟုတ်ဘူးတော်လိုက်လုံနေတဲ့သူတွေကိုအားပေးရမယ်တော်လိုက်လုံတဲ့သူတွေကိုမြန်မြန်ပြီးအောင်ဖေးမရမယ်ကူညီရမယ်ဟောမင်းအောင်လိုင်းကိုအားပေးတော့ကန်နေတဲ့ဘောမတွေကိုပြင်းပြင်းထန်ထန်ရေးယူရမယ်အဲ့ဒါတော့အရေးကြီးတယ်ဘုန်းတော်ပြည်သူတွေကမင်းအောင်လိုက်ကိုဘောမတွေရဲ့အမှုပညာရှင်တွေအောက်မှာလိုက်တွေပေးအသေးတွေပေးကွန်မန့်တွေပေးပြီးဝေးလီဟာလာလုပ်နေဘလို့တော်လိုက်ပြီးမလဲဘလို့တော်လိုက်ပြီးပြီဒါကြောင့်
ငိမ့်ခံမနေကြပါနဲ့တွန်းလန်းကြပါတော်လန်းကြပါလို့ဖဖို့ကတတိုက်တွန်းနေငိမ့်ခံနေမယ်တွန်းလန်းနေမယ်တော်လန်းနေမယ်ဆိုရင်ခံစားရမှာပေါ့ငရဲပြီခံဖို့ဒုက္ခရောက်ရမှာပေါ့အဲ့ဒီဒုက္ခကြီးကိုခံဖို့ဒါပဲရှိတာလीဒါပဲရှိတာငိမ့်ခံနေတဲ့သူတွေငရဲကြသလိုဒုက္ခတွေခံရမယ်ငိမ့်ခံနေတဲ့သူတွေအခုမင်းအွန်လိုင်းပေးနေတဲ့ဆင်းရဲဒုက္ခပေါင်းအများကြီးကိုရင်နှစ်ပြီးခံရမှာပဲခံနိုင်ရင်လည်းပဲခံကြပေါ့ဒါပဲရှိတာပဲလीဖဖို့တို့ကြောက်စရာကောင်းတယ်မင်းအွန်လိုင်းကဒီနိုင်ငံတော်ကြီးရဲ့သူတို့မိသားစုရဲ့ကြံ့ရင်တော်ပြီးကျန်တာစိတ်ဝင်စားဘူးဖုန်းတို့ပြည်သူတွေကိုတတ်မှာအခုတတ်ဖို့အတွက်ကိုနိုင်ငံတော်ကရသမျှဘတ်ဂျက်တွေအကုန်လုံးကိုလက်နက်အတွက်လင်းစီအတွက်ပဲသူအကုန်သုံးနေကျန်တာသူစိတ်ဝင်စားအောင်အဲ့ဒီထဲကဖုန်းတို့ပြည်သူတွေသဘောပေါက်သိပြီလေအဲ့ဒီထဲကဖုန်းတို့ပြည်သူတွေသဘောပေါက်သိပြီမိအတွက်လျှက်စစ်မိအတွက်တစ်ချက်မှမသုံးဘူးစေးရုံစေးကန်အတွက်တစ်ချက်မှမသုံးဘူးပြည်သူတွေအတွက်တစ်ချက်မှမသုံးဘူးနိုင်ငံတော်ကရသမျှအခွန်ငွေတွေအကုန်လုံးကိုလေရင်စီတွေပဲသုံးတယ်လက်နက်တွေပဲသုံးမယ်အဲ့တော့ဖဖို့တို့ပြည်သူအတွက်မဲအောင်လိုက်ဘာလုပ်တယ်လဲဆိုဘာမှမလုပ်ဘူးပြည်သူကိုတတ်ဖို့ပဲသူလုံးတာအဲ့တော့မဲအောင်လိုက်အောက်မှာဖဖို့တို့ကအနည်းနဲ့အမြန်သေးရမယ့်အတူတူတော့ဘောတို့တော်လန်ရေးကိုပြပြထက်တာလုံးယုံကတပါကျန်တာဘာမှမရှိဘူးတော်လန်ရေးကိုစိတ်နဲ့ကိုယ်နဲ့လုံးယုံကတပါဘာမှမရှိတော့ဘူးဘောကုရကပြောတယ်လို့ပဲလမ်းပေါ်ထွက်ပြီးဆန္ဒပြเสียမလိုဘူးလက်နဲ့ကန်ပြီးတိုက်ပွဲဝင်เสียမလိုဘူးမင်းအောင်လိုင်းကိုဘောမှနေတဲ့ဒီအမှုပညာရှင်တွေဒီဖုံးကြီးတွေကိုပြပြထက်တာအေးအေးဘယ်လိုအပ်တယ်ဒါလေးကိုတော့ဘုန်းဘုန်းတို့ပြည်သူတွေမလုံနိုင်စရာအကြောင်းမရှိဘူးအခုကြည်လေမန္တလေးမှာရေပြက်လို့တဲ့မန္တလေးမှာရေပြက်လို့ပြည်သူတွေကပဲပြည်သူကိုပန့်ဖို့ကူညီနေရတယ်ကိုဗစ်ကာလကြီးတုန်းကလည်းဒီတိုင်းပဲလေကိုဗစ်ကာလကြီးတုန်းကဆိုလဲမင်းအောင်လိုက်ကပြည်သူတွေကိုအောက်ဆီဂျင်မပေးဘူးမင်းအောင်လိုက်တက်လို့ပေးတာအများကြီးပြောဆေးဝါးတွေအကုန်လုံးကိုဝင်ခွင့်ပိတ်ထားတယ်အဲ့တော့ဘုန်းဘုန်းတို့ပြည်သူကိုတတ်တတ်တတ်တာပဲလीเนาะကိုဗစ်ကာလတော့ကဆေးဝါးတွေကိုဝင်ခွင့်ပိတ်ထားတယ်အောက်ဆီဂျင်တွေကိုအကုန်ပိတ်ပစ်တယ်အဲ့မှာပြည်သူတွေသေတယ်အတုံယုံပဲအဲ့ဒီမှာဘုန်းဘုန်းတို့ပြည်သူတွေကပြည်သူအချင်းချင်းပဲကူကြရတယ်ကဲကြရတယ်အခုလည်းပဲမီးမလာလို့ဟောဖုံးအားတွေသွင်းဖို့ပစာရှိတဲ့သူတွေကမိဆက်တွေမောင်းပြီးတော့ဖုံးအားတွေသွင်းဖို့ကူညီပေးကြတယ်။ခမင်းတွေတဲဖို့အတွက်မိဆက်တွေမောင်းပြီးကူညီပေးကြ။အခုရေတွေရဖို့လည်းကူညီပေးရတယ်။ဘုဖို့တို့ပြည်သူတွေကိုယ်ပစာတွေကိုဗန်ထဲမှာအပ်ထားတယ်ထုတ်လို့မရဘူး။ဗန်လည်းပဲတန်ရတယ်။ဟော။လေးလည်းပဲတန်ခဲ့ရပြီးပြီ။ကိုယ်ပစာနဲ့ကိုယ်ပြည်သူတွေကအောက်ဆီဂျင်ဆက်တွေတီထောင်ပေးထားတာကိုမဲအောင်လိုက်ကအကုန်ပိတ်ထားလို့တန်းရတယ်အောက်ဆီဂျင်တွေလေးလေးပဲတန်းရတယ်။ဩကိုဗစ်ရောဂါကြောင့်အတုံးယုံပြီးသူတွေသင်္ကြန်ကုန်မှာသေကြတယ်။တခါမှသေတာမတန်းရဘူး။မသားတွေပုံထက်ပြီးတော့သေလေးပဲတန်းခဲ့ရတယ်။အဲ့တော့ငွေလည်းတန်းခဲ့ရပြီးပြီးလေးလည်းတန်းခဲ့ရပြီးပြီးသေလည်းတန်းခဲ့ရပြီးပြီး။ဟောအခုဖုံးအားသွင်းလဲတန်းစီနေရပြီးထမင်းချက်လဲတန်းစီနေရပြီးစီဝယ်လဲတန်းစီနေခဲ့ရပြီးပြီးအခုရေလည်းပဲတန်းစီနေရပြီဖဖို့တို့မတန်းရတာဘာရှိသေးသလိုဖဖို့တို့ပြည်သူတွေရဲ့ဘဝမှာတခါမှကြုံတော့ကြုံခဲ့မဖြစ်စဘူးမတန်းရတာဘာရှိသေးသလဲမတန်းရတာဘာမှမရှိတော့ဘလောက်ဒုက္ခလဲဘလောက်ဆိုးရွားတဲ့ဘဝတွေလဲအဲ့ဒီဘဝတွေကိုဘသူကဖန်နီးပေးနေတာလဲမင်းအောင်လိုက်ဖန်နီးနေတာဒါကြောင့်ဘုန်းဘုန်းတို့ဒီဖန်နီးနေတဲ့တရားခံကိုအမြင့်ပြတ်တွန်းလှန်ဖို့တွန်းလှန်ဖို့လိုအပ်တယ်ပေါ့ဆမနေချနဲ့နောက်တစ်ခုကရန်ကုန်မြို့တာကိတမှာတဲ့နော်ပြည်သူတွေကအခု
ဆိုင်ကယ်လည်းစီလို့မရတော့ဘူးကားလည်းစီလို့မရတော့ဘူးစီစည်းတွေကဈေးကြီးတယ်အဲ့တော့လေးရဲ့ဘက်ထရီနဲ့တုံးနဲ့ဆက်ပြီးလေးတွေကိုဝယ်စည်းတယ်အော်ဘက်ထရီနဲ့ဆိုတော့ခရီးဝေးဝေးလည်းစီလို့ရပြီတော့စီဖို့လည်းမကုန်တော့ဘူးဘက်ထရီနဲ့ဆက်ပြီးလေးတွေဝယ်စည်းတယ်တာဂေတမှာအဲ့ဒါကိုအခုစစ်ခွေးတွေကလာခိုးသွားတယ်တဲ့ကဲစဉ်းစားကြည့်နော်စကွေးတွေကလာခိုးသွားတယ်။ကိုပစံနဲ့ကိုဝယ်ထားတဲ့ဒီဆက်ပြီးတွေကိုလာခိုးသွားတယ်။ကိုပစံနဲ့ကိုဝယ်ထားတဲ့ဆိုင်ကယ်တွေကိုလည်းမီးရှို့ခြင်းရှို့သွားတာပဲ။သူတို့လိုချင်ကားပေါ်ကောက်တင်သွားတာပဲ။ကိုပစံနဲ့ကိုဝယ်ထားတဲ့ကားတွေကိုလည်းရိုက်ခွဲခြင်းရိုက်ခွဲသွားတာပဲ။မီးရှို့ခြင်းမီးရှို့သွားတာပဲ။အဲ့တော့ဖဖို့တို့နိုင်ငံကြီးကစဉ်းစားကြည့်လေ။ဘာမလဲ။ဘာမလဲငါပိုင်တာဘာမလဲ။ကိုပစံနဲ့ကိုချွေးနဲ့စံနဲ့ကိုရှာထားဖွေထားပြီးဝယ်ထားဆုထောင်းထားတဲ့ကိုပစ္စည်းတောင်မှငါမပိုင်တော့ဘူးစခွေးတွေကရဲခွေးတွေကသူတို့ယူခြင်းအကုန်ယူသွားတာပဲလှုပ်ခြင်းအကုန်လှုပ်သွားတာပဲအဲ့တော့ဘဘုံတို့မြန်မာနိုင်ငံကြီးကပျက်စီးသွားပြီလေဘမလဲဘဘုံတို့ပြည်သူတွေရဲ့ပစ္စည်းဘမလဲဘဘုံတို့ပြည်သူတွေရဲ့အုပ်စာဘမလဲဘဘုံတို့ပြည်သူတွေရဲ့လွတ်လပ်မှုလုံခြုံမှုအဲ့ဒါကိုဘဘုံတို့ပြည်သူတွေပေါ်ပေါ်ဆဆနေထိုင်ကြပြီးတော့ငိမ့်ခံနေရတာဘုံဘုံအံ့ဩတယ်ငိမ့်ခံနေကြတာအံ့ဩတယ်တခါလာလဲဘောမရီရဲ့အမှုပညာရှင်တွေအောက်မှာအသေးလေးတွေပြီးလိုက်ကလေးတွေပြီးကွန်မန့်လေးတွေပြီးအိုးပျော်နေလိုက်ကြတာပျော်နေလိုက်ကြတာပြောတော့သူတို့ငရဲခံနေရတယ်ဆိုပြောတော့သူတို့ကုံစင်းလုံးတွေကြီးနေတယ်ဆိုပြောတော့သူတို့လွတ်လပ်မှုလုံခြုံမှုတွေမရှိဘူးဆိုပြောတော့သူတို့မီးတွေပြက်နေတယ်ဆိုသူတို့ကိုဒုက္ခပေးနေတဲ့အတိုင်းဝိုင်းကိုတွားပြီးသူတို့ပျော်နေကြတာစဉ်းစားကြည့်ဒီလူတွေကငါတို့ကိုဒုက္ခပေးနေတယ်ဆိုတာကိုတော့သူတို့မှမော်ရီနဲ့သူတို့လှည့်စားခံနေရတာသူတို့ဘာမှမသိတော့ဘူးသူတို့ကိုဒုက္ခပေးနေတဲ့သူတွေကိုသူတို့က like တွေပေး follower တွေပေးအသေးတွေပေး comment တွေပေးနေအဲ့တော့ဘဘို့တို့မြင်ရတွေ့ရတာရှက်ဖို့ကောင်းတယ်ရှက်ဖို့ကောင်းတယ်ဆိုတော့ဘဘို့ဒီကနေ့ပြောပြခဲ့တာဒီဘဘို့တို့ပြည်သူတွေလူဟုဒေါ်လာရေးနှစ်နှစ်နဲ့သုံးလာလဲကြာခဲ့ပြီပြီးသင်းတော့လဲပြီးနေပြီမပြီးဘူးဆိုတာဘာမှမပူနဲ့စစ်ရေးမှာဘုံတို့ PDF တွေနဲ့တိုင်းသားလက်နက်ကန်တွေကအင်အားပြေဝနေကြပြီအခုအညာဒေသမြန်မာနိုင်ငံအနှံ့အပြားကရာဘီလို့ခေါ်တဲ့ကရိနီဘီတို့ချင်းပြည်တွေတို့ကိုပဲကြည်နေ့စဉ်နေ့တိုင်းအောင်ပွဲတွေအလီလီရနေတယ်လက်နက်ကန်အမိချုပ်တွေများစွာအသိရှိရမိနေတယ်လူဦးတော်လည်းမပြီးမှမပူနဲ့ဒါပေမဲ့ဘုံတို့ပြည်သူတွေကပေါ်ပေါ်ဆဆမနေကြနဲ့ဘဝတို့ပြည်သူတွေကလည်းပဲပြည်သူလို့ရင်ဘာမဆိုအကုန်ဖြစ်နိုင်တယ်ဘဝတို့ပြည်သူတွေကမင်းအွန်လိုင်းနဲ့ဒီစစ်ခွေးတွေရဲခွေးတွေအမင်းအွန်လိုင်းကိုထောက်ခံနေတဲ့ဖုန်းကြီးတွေမင်းအွန်လိုင်းကိုထောက်ခံနေတဲ့ဘောမအမှုပညာရှင်တွေဓာရီကိုပြင်းပြင်းထန်ထန်ကိုဘဝတို့အရေးယူဖို့လိုအပ်တယ်ဟုတ်တော့ပြည်သူတွေကဒါလေးတော့မလုံနိုင်ဘူးဆိုရင်မီးပြတ်ပူလောင်နေတဲ့ဒဏ်ကိုခံကြပေါ့ဟုတ်တော့ပြည်သူတွေကဒါလေးတော့မလုံနိုင်ဘူးဆိုရင်ကုံစေးနှုံးလေးကြည်ရေပြတ်မီးပြတ်ဘဝတွေပင်ပန်းဆင်းရဲ့အဲ့ဒီတော့ထဲမှာနေကြပေါ့ဒါပဲရှိတာပဲလေဒါကြောင့်စဉ်းစားကြပါစဉ်းစားကြပါဒီຫນွေဦးတော်လိုင်းရေးကိုပီရက်တွေကြီးပဲလှုပ်လို့ဘလို့ပြီးမလဲတိုင်းသားလည်းနဲ့ကံဒီကြီးပဲလှုပ်လို့ဘလို့ပြီးမလဲအယူကြီးဆရာပြေအယူစီစီသူတို့ကြီးပဲလှုပ်လို့ဘလို့ပြီးမလဲဘုန်းတို့ပြည်သူတယောက်ချင်းစီတိုင်းကစီလုံးညီညွတ်စွာနဲ့ဒီဘောမအတိုင်းဝိုင်းစစ်ကောင်စီအတိုင်းဝိုင်းစစ်ခွေးအတိုင်းဝိုင်းနေအားလုံးကိုပြင်းပြင်းထန်ထန်ဒဏ်ခတ်ပိတ်ဆို့အရေးယူမှသာလျှင်ဘုန်းတို့ပြည်သူတွေရေဦးတော်လည်းအေးကိုစိတ်ပါဝင်စားမှသာလျှင်အမြဲဆုံးပြီးမယ်ဆိုတာကိုဘဘုတ်ပြောကြရင်းနဲ့ပဲဘဘုတ်ရဲ့လိုက်ကလေးကိုအဆုံးသတ်လိုက်ပါတယ်
ားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမှာချမ်းသာကြပါစေ။